မင်းထပ်ပြီးထင်လွယ်မခံခင်ဘာတဲ့ကြာကြာဘသူပဲဘာပြောပြောမင်းပတ်တာမင်းနေအဲ့ဒါမင်းတို့အကောင်းဆုံးပဲကောင်မနေပါဖြစ်လားဟဲ့နေပါဖြစ်လားလေလို့ဘာတည်းရဲ့တော့ကအလိုဟာဖြစ်နိုင်တာဒီလိုပြောစမ်းပါလေဟာဒီမှာနေမရှိခင်ကတည်းကဆောင်းပါငါတို့ကနေတာတဲ့ကောင်ဒီဆောင်းပါလေတရေမပြောနဲ့မင်းသာတော့ရှိဘူးမဟုတ်ဘူးတော့ငါတကယ်ပြောနေတာကြည့်တော့ကလေးမင်းရဲ့ဘဝဒီရောက်တော့ရေးစလာတော့ငါမျက်စိနဲ့သေချာတက်အမြင်ခဲ့တာငါမလိမ်မအောင်ဟာနင်းသေးကြလားကြောက်ကမာရောတော့မရှိဘူးနင်းသေးကြတယ်ဆိုရင်ငါတို့နင်းကိုယ်တိုင်လိုက်ပြနှခိုင်းငါတော့ခေါ်မသွားပါနဲ့။ငါမလိုက်ရဘူးဟာ။နင်တို့ကြည့်ချင်တဲ့ဆိုရင်နင်တို့ကတည်းကနင်တို့သွားကြည့်ပါဟာ။နော်။ဟာ။နော်။ကောကောနင်မလေးလေးရေချိုးကတော့မသေးချောက်ခံတာလို့နင်မလေးငါတို့ပြလေ။ကျော်ကအဲ့ဒါကျိုးဟာကျိုးကျိုးတရေနေပြီးကြောက်နေနင်တယောက်လည်းရှိတယ်ကျော်ကဟိုးမဟိုးမမဟုတ်သေးဘူးနော်ငါကိုယ်တိုင်ငါမျက်စိနဲ့တကယ်မြင်ခဲ့တာကျော်ကနင်မဟုတ်တာတွေပြောပြီးငါတို့အာယုံမနှောင်းနေအာယုံနှောက်တယ်မပြောမယုံလည်းနေတော့ဟာမပြောတော့ဘူးထော်ဘီငါကန်းကသွားတော့မယ်အာချောကနေပါမင်းတယ်ငါတော့လည်းရပ်သေးတော့မယ်တမမနားကြီးရယ်မတော်စားဖြစ်သွားလို့ပါဟာနေရလေတကားလေမင်းကကြောင်တော့မလုပ်လားဘာမိကြီးဒီပိုင်းရောပါဘူးလားအေးလူရတာဖောင်းတော့ဟာဒါမျိုးကြတော့တက်တယ်ဘာလို့ရင်တေတော့မယ်ကဲတကားလေးတော်ပြီတော်ပြီตาโกโก้ค้านก็เปลี่ยนจ้ะมามาสิเอ้อะตามาไปมาไม่ได้เดี๋ยวมาลั่นโนตีอยู่รอมั้ยดีซะมาอ๋อเนนอาลงอ่ะบาเพียรดีไอ้ตาได้ย่องนี่ล่ะแหละโจกาเนี่ยบาลงดีมาชื่อนี่ล่ะแหละเนี่ยตรุเราหลบไม่ไปတော့ล่ะฮะมัชเช่บาดิชอบပြောเนี่ยแหละဒီမှာจม่าตะเยอฉอกขันอ่ะลูกนกายတို့อ่ะไล่จีไปเนี่ยพาตะเยเลยลาเปียนมีบ่ห่มหัดดิอ่ะนี่จองตีเลยเนาะหึจม่าชินเปียนเนี่ยจอรอไม่ชินเปียนเนี่ยอารมณ์โกคันกูเปียนอ่ะนอกถ้าบาซ้ํามาไม่จ้าจิอูเนาะไอ้นี่งาเล่นไหลมั้ยอ
။ဘာပြောစရာကြံသေးလို့လဲကျူကာ။မမရှင်လက်မခံဘူးဆိုတာကျူကာသိပါရဲ့။ဒါပေမဲ့ကျူကာပြောတာတော့တေချာနားထောင်စေချင်တယ်မရှင်ရဲ့။ကျမရေချိုးကနေမှာတရေချောက်ခင်ရတယ်ဆိုတာတကယ်ပါမမရှင်။ဒီမှာနင့်ကငါတခါတည်းပြောလိုက်လေ။မဟုတ်မဟုတ်တရေဇလန်နေတွင်ပြီးတော့ငါဆောင်နေမဖြစ်နေတာညတဲ့ရက်လိုက်တော့မဟုတ်ရပါဘူးမမရှင်တင်တယ်လို့ပြောမဟုတ်ရပါဘူးကျမပြောတာပဲတေချာနားထောင်စေချင်တာပါပြီးရလေကျမဒီအကြောင်းရလို့လေဘသူ့ကိုမှရှောက်မပြောထားပါဘူးမမရှင်မကြိုက်ဘူးဆိုရင်ကျမနောက်တော့ပြောတော့ပါအေးမပြောနဲ့ကောင်းနေမမရှင朱哥，你们别聊了嘿。毛姨，妈，妈。မောင်ရှင်ဟိုကျွန်တော်ကူတယ်ပြင်မယ်လေးပဲကျေးဇူးပဲမောင်လေးမမရှင်လည်းဈေးဝယ်တာများပြီလက်လွန်သွားလို့လာမောင်ရှင်ရပြီလားရပြီအော်နနေစားပါစားပြီလေမမရှင်ဒီမှာနန်းကြီးတပ်လေးဝဲလာတယ်စားသွားပါလားအော်တော်ပါမမရှင်ဟိုကျွန်တော်အလုံးလောက်ကြမှာဆိုလို့မစားတော့ပြီးရောအတော်လေကျေးဇူးနော်โอเคရုပ်ကလေးကြီးတော့တန်တန်ပြန့်ပြန့်လေးနေ။နေရထိုင်တာတော်တော်ညစ်ပတ်တဲ့ဟာတွေကွာ။ရှုပ်ရှောက်ကန့်နေရပဲ။
သူများလို့လောက်ရတာလေတော်တော်မလွယ်ပါလားကွာဆရာကအဲ့ဒါထွက်သွားရင်တော့မင်းတို့ကဘရိုဆာလေးစကားလေးလုပ်ခဲ့ပြီပါ Okay ဒေဝီ Okay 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 အေးပြတ်တာများပါလို့ထင်အောင်ထင်မှဖြစ်တာနေမှာပါ